မင်းအောင်လိုင်လှုပ်လိုက်လို့လေးသက်လေးသက်နှစ်တွေဘူကြီးဘွားနဲ့ရက်သွားကြတဲ့လူတွေအများကြီးပေါ့ချိုးဟာရယ်ဆိုရင်သူကထွက်ပြေးသွားတဲ့သူကိုလွှဲချတာရှိတယ်အဲ့ပုံမှာအကုန်ပုံချပလိုက်โอเคอารมณ์แม่มิงลาบานะเราเนี่ยเสกกู้ปองเนี่ยท่าๆลงนี่จ้ะเปลี่ยนแปลงเปาะจ้ะอำมัดติอ่ะญาสกาวายเนาะญาบ้านมาแล้วส่งมุด้วยเฉยอ่ะมะแน่อยู่อ่ะแล้วจ้ะดีซีซั่นเล่มมาแล้วเราก็ปอบๆๆๆนี่เนาะชุดอำมัดติอ่ะเล่ดิผีเสียม้อเสียเล่ดิติงกะจะอยู่เสียเล่ดิผมเนี่ยเปาะจ้ะเนาะเปาะมั้ยสอดีตะบายมาแล้วเราก็တော့ญีต้องย้วยท่าผมอ่ะเจ้าญาเล่ตะคู่ย้วยท่าชื่ออ่ะเนาะဒီတပိုင်းမှာတယောက်တစ်ခွက်တောက်ကြမယ်ဒီတော့တောက်ကြမယ်မဆရာသေးဘူးရင်းနေပြီဆိုတော့ဟောပါဒီအာနာနဲ့ဒီယာရူးတွေလုံးပိုင်ခွင့်နေအတွက်ဒီလက်အောက်တွေချနှင်းခံရတဲ့အကြောင်းနေပေါ့နော်ဘိုးအဲ့အာနဲ့ပတ်သက်လို့အထဲမှာကြုံခဲ့ဘူးလားအဲ့အာနဲ့ပတ်သက်လို့ကြုံခဲ့ဘူးလားလို့ဆိုတော့ तू ကဟောပါအဲဒီဘိုးချုပ်တယောက်ကပေါ့နော်ဟောဘိုးချုပ်တယောက်က तू ကကျောင်းနေထဲမှာဆိုလို့ရှိရင်ကြီးလေကျောင်းနေတဲ့ကျောင်းနေစစ်ကျောင်းကြီးတွေအများကြီးရှိတာ哦ဟုတ်အဲဒီဘုံမှုကျုပ်တွေအုပ်ချုပ်တဲ့စစ်ကျောင်းတွေဆိုအများကြီးရှိတာပေါ့ဟုတ်ဒီဘဂေရီးယားဂျန်နရယ်တွေအုပ်ချုပ်တဲ့စစ်ကျောင်းတွေဘဂေရီးယားဂျန်နရယ်ဘဂေရီးယားဂျန်နရယ်ကိုလည်းရတက်တလောက်မှတ်တော့ပေါ့ဘုံမှုကျုပ်တွေအုပ်ချုပ်တဲ့စစ်ကျောင်းတွေအများကြီးရှိရဲ့ဟုတ်အဲ့အများကြီးရဲ့မှာ तू ကဟိုဟို first ပြေးနေတာကတော့ तू ကဒီရက်စီပေါ့နော်ဟုတ်ဟုတ်ဒီရက်စီကျောင်းကြီးရဲ့လို့ဖြစ်လာလို့ရှိရင် तू ကဒါနောက်တစ်ဆင့်ကဒီကြဘောတိုင်းမှုပဲဟုတ်အဲ့ तू ကတိုင်းမှုမဖြစ်တော့ဒီရက်စီအကြောင်းကြီးဆိုတယ် तू ကခက်ရှားရှားရေဟုတ်ဟုတ်ဒီဒီရက်စီအကြောင်းကြီးပြေးလိုက်ပြီဆိုရင်နောက်တစ်ဆင့်ကတိုင်းမှုဖြစ်ဖို့အတွက်လာလာ 99.9 လောက်ရှိတာဟုတ်ဟုတ် percent နဲ့အဲ့မှာ तू ကမင်းအောင်နိုင်ကဒီရက်စီအကြောင်းကြီးဖြစ်ကောဟုတ်ဖြစ်တဲ့အချိန်မှာ तू ကဝါမဆိုလို့ရှိရင်ပြင်းဦးလင်းမှာဆိုလို့ရှိရင်အတမရအုပ်ချုပ်မှုကြောင်းရှိတယ်ဟုတ်ပြီးရင်အတမရအင်ဂျင်နီယာကြောင်းရှိတယ်ပြီးတမရဆက်သွယ်ရေးနဲ့အလက်ထရောနစ်ကြောင်းတို့ပြီးရင်အတမရနည်းပညာတက်တိုးတို့ဟုတ်ကဲ့နောက်ပြီးဟိုဘက်ကစာပေနှစ်ပေါ့အဲစာပေနှစ်တို့ရှိတယ်အဲ့ဒီထဲမှာမှာ तू ကအဲဒီရက်စီကြောင်းကြီးက तू ကပြင်းဦးလင်းရဲ့ तू ကတက်နေမှုဟုတ်ဟုတ်ဟုတ်ကဲ့တက်နေမှုတက်နေမှုအဲဘုံမှုကျုပ်အချင်းချင်းနဲ့မှာတော့မှာပဲ तू อ่ะအကြီးဆုံးပေါ့နော်ဟုတ်တက်နေမှုဆိုတဲ့အချိန်ကြတော့ तू อ่ะဒီမင်းအောင်လိုက်ရက်စီအကြောင်းကြီးဖြစ်တဲ့အချိန်မှာ तू ဘာလုပ်လဲဆိုတော့ဒီ master တက်နေတဲ့အဲ master တက်တာကအဲတုန်းက41 42ဟုတ်ဒီများတာပေါ့နော်41 42ဒီများတဲ့အချိန်မှာ तू อ่ะ master တက်နေချိန်မှာ तू อ่ะဘာလုပ်လဲလို့ဆိုတော့အဲသူ့ရဲ့နာမည်ပေါ့နော်ဟုတ်သူ့ရဲ့နာမည်ကိုလူကြီးမတိတိလောင်အောင်လို့ဆိုပြီးကမှာအဲ့တော့ဘာလုပ်လဲလို့ဆိုတော့အဲ့ဒီမှာတော့တင်တန်းသားတွေကညနေပဲဆိုရင်ဆိုင်ကယ်ဆိုင်ကယ်လေးနဲ့အပြင်ထွက်ကြတာဟုတ်အကင်စားပါညာပေါ့အဲဒီဦးနေတဲ့ never တောက်ကြစားကြပေါ့ညီလေးဟာဒါတော့စစ်ဖို့တိုင်းမှာစစ်ဖို့တော်တော်များများမှာရှိကြတော့ဟုတ်သူအနာကိုသူကဘာလုပ်လဲလို့ဆိုတော့ဆိုင်ကယ်အုတ်ထုတ်မဆောင်တဲ့အမှုနဲ့ဟုတ်သူကတက်နေမှုတတိပေးဆုံးမသူကတက်နေမှုတတိပေးဆုံးမကိုသူ့ရဲ့ယုံငန်းမှာနေထားတာမဟုတ်ဘူးကကတူဒီပို့တယ်။ဩကကတူဒီပို့လို့အဲဒီနေ့ဒီချိန်မှာအဲမင်းအောင်လိုင်လှုပ်လိုက်လို့အဲ42 42ဒီဘူကြီးဘွားနဲ့ရက်သွားကြတဲ့လူတွေအများကြီးပေါ့။ဟုတ်ဟုတ်အဲ့အဲ့ဒီမှာလူကြီးတွေကအဲသူ့ကိုတော်တော်များများလှုပ်လှုပ်တယ်ပေါ့။တော်တော်များများတိလာတာ။အဲတိလာတာပေါ့ဒါဒီကောင်ကဟုတ်တယ်သူကစီကန်းတိုင်းအဲလိုင်းနာတယ်ပေါ့နော်။အဲဟွာဖြစ်တယ်ဆိုပြီးတော့မှအဲသူ့ကိုစပြီးတော့မှအဲ့အကြောင်သူကသူရရာဓုအာနာသူနောက်တစ်ဆင့်တိုင်းမှုဖြစ်ဖို့အတွက်တိုင်းမှုကနေကဆရာမှုဖြစ်ဖို့အတွက်အဲတစ်ဆင့်ပြီးတစ်ဆင့်ပေါ့နော်အဲဖြစ်ဖို့အတွက်သူကဒီလက်အောက်ကိုချနင်းတဲ့အထဲမှာတော့အဲဒါမင်းအွန်လိုင်းကတော့တော်တော်များများကိုချနင်းနေတာပေါ့ဟုတ်ဟုတ်အခုလက်ရှိလဲဖြုတ်ထုတ်တဲ့လေလှုပ်လိုက်အခုအာနာသိမ့်ပြီးတဲ့ကာလမှာလဲဖြုတ်ထုတ်တဲ့လေလှုပ်လိုက်အပြီးလို့ရှင်ဒီအနေရချင်းတာတွေလှုပ်လိုက်ပေါ့နော်အမျိုးမျိုးအဖုံဖုံလှုပ်ပြီးတော့မှသူကလက်အောက်ကအဖွဲတွေကိုချနေတယ်ချနေနေတဲ့ဟာကတော့ဒါဟိုအဲ့ချိန်တော့ကိုတို့ကဒီရက်စီဘူလောင်းဘွားကိုဘူလောင်းဘွားဆိုတော့ဒီမင်းအောင်လိုင်ကအဲ့ကလေးကသူကသူအာနာရဖို့အတွက်ယာရုတီမြဲဖို့အတွက်
လက်အောက်ကိုချနေငယ်တယ်ဆိုတာအဲ့ဒီမှာတော့ကြုံခဲ့ဘူးတယ်နေဟုတ်ဟုတ်ဟုတ်အဲနောက်ဆက်တွဲလဲကြုံရတဲ့ဟာတွေကတော့အများကြီးပေါ့နော်အများကြီးပေါ့နော်အများကြီးပေါ့ဒါနည်းနည်းဟိုဖြစ်အောင်လို့ပြောပြရတယ်ဟာကျွန်တော်တို့ကဘေးမှာတက်ကြုံကျွန်တော်ဘိုးလောင်းတက်ကနေကြုံရကျွန်တော်အဲ့တုန်းကတော့ဘယ်လိုပြောရမလဲဘုရားအဲအဲ့လောက်ကြီးထိအဲကျွန်တော်တို့ကဒါငါတို့ကိုဒီလိုလုံနေပါလားဆိုတော့အတွေးမျိုးကမရှိကြအောင်နားမလည်သေးဘူးဘုံကဘူလောင်းစတက်တဲ့အချိန်မှာအဲ့ဒါဘယ်လိုလဲဆိုတော့ကျွန်တော်ဘူလောင်းနေမှာအဆောင်စစ်တွေလုတာဘုံကတန်းတော့စစ်တာမျိုးပဲဖြစ်ဖြစ်အဲပြီးရင်ဒါအိတ်ဆောင်စစ်တာမျိုးပဲဖြစ်ဖြစ်ဒါပြစ်ချက်တစ်ခုပါတယ်အမှတ်ဖြတ်တဲ့ပုံစံမျိုးရှိတာဘုံကရှိအဲတော်တော်များများဘယ်လိုလုပ်လဲဆိုတော့ဘုံကတစ်နှစ်လုံးကြီးမှာသူကပြစ်ချက်မပါဘူးဆိုရောကောင်မရှိဘူးမရှိဘူးအဲပြစ်ချက်များတာနဲတာပဲกว่าမယ်ပေါ့နော်အဲတစ်ခုမဟုတ်တစ်ခုတော့သူကအပြစ်ရှာပြီးတော့လုတ်တဲ့ကြဒါပေမဲ့တက်ခွဲမှုပေါ့နော်အရာရှိတက်ခွဲမှုတော်တော်များများရဲ့သူကအဲ့လိုအပြစ်ဟိုပါပေါ့နော်အမှတ်ရှော့ခံရမဲ့သူမျိုးဆိုရင်သူကចောင်းရုံးကိုမတင်ဘူးမတင်ဘူးဆိုတော့သူကလေ့ကျင့်ရင်အမှတ်ဖြတ်မှာဘုံမှာအဲចောင်းရုံးကိုတင်လိုက်လို့ရှိရင်သူ့တက်ခွဲရလူတွေကလေ့ကျင့်အမှတ်ဖြတ်ခံရမယ်ဖြတ်ခံပြီးရင်ဒီလူကဒီဘိုလောင်းကပေါ့နော်ចောင်းဆင်းတဲ့အခါမှာသူများထက်နောက်ရောက်တယ်နောက်ရောက်တယ် position မကောင်းဘူးပေါ့နော်အဲ့တော့အဲတက်တွေပါရဲ့ဆိုလည်းမကောင်းဘူးဆိုတဲ့ပုံစံမျိုးပေါ့နော်အဲ့လိုမျိုးအဆင့်တွေပါရဲ့မကောင်းဘူးအချို့ဆိုစာပေထူးချွန်နေပါရဲ့ဒီမှန်းညာရဲ့ရှိတော့ဘုံမှာအဲ့တော့အဲအဲ့ကျွန်တော်တို့ဒီမှာရှိတဲ့တက်ခွဲမှုအရာရှိတက်ခွဲမှုကတော့ဘုံမှုအဆင့်ဘူကြီးထဲမှာမှာတော့ဘုံမှုအဆင့်ပေါ့နော်တော်တော်များများဘူကြီးတွေပဲဟိုဟာဖြစ်တယ်ဘုံကတက်ခွဲမှုတွေပါပေါ့နော်အရာရှိတက်ခွဲဘူကြီးတွေဒါပေမဲ့ तू ကဘုံမှုအဆင့်မလားဘုံမှုအဆင့်ဘယ်လိုဖြစ်လဲဆိုတော့ तू ကယာရုမတက်လို့မတက်လို့အဲ့နေရာမှာ तू ကဘုံမှုအဆင့်နဲ့နေနေရပေါ့နော်နေရာမှာမျိုးခိုင်ပေါ့နော်မျိုးခိုင် तू ကလုံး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 လူကောင်းအကြီးလုံးလုံးလုံးဝါတော်တော်ကြီးဖိုက်ဖိုက်ရင်ပေါ့နော်အဲ့ဒါကြောင့်ကျွန်တော်ကအမြဲတမ်းခေါ်အစာတို့လို့ခေါ်မျိုးမျိုးခိုင်ဂျုံလုံးလို့ခေါ်ကြတာသူဂျုံလုံးအဲ့လိုမျိုးဒီယာလူမတက်တဲ့သူတယောက်ကကျွန်တော်တက်ခွဲမှာနီးပြညာဩဟောဟိုဘူလောင်းအရာရှိတက်ခွဲမှုဖြစ်တယ်ပေါ့နော်ပြတော့သူကသူကကျတော့တခြားအရာရှိရလို့မဟုတ်ခြားအရာရှိရဒီလိုမျိုးဖြစ်ပြီဆိုတော့သူကမတင်ဘူးသူ့ဘူလောင်းသူ့တက်ခွဲရသူအဆင့်နောက်ကျသွားမှာစိုးတယ်မတင်ဘူးဒါပေမဲ့သူကကျတော့ယာလူမတက်ဘူးမတက်တော့ကျတော့သူကအလုပ်ပြချင်းလုတ်ပြကျင်တော့ဒီပိုလောင်းနေပြဿနာရှာတယ်ရှာပြီးသွားရင်ဒီပိုလောင်းနေရဲ့အမှတ်တွေကိုတကယ်ဖြတ်ဖို့အတွက်ကိုចောင်းយုံဝင်တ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 ယ်ဆိုတော့ဘုံကအဲသူ့စိတ်ထဲမှာအတွေးရတော့ចောင်းយုံကြီးကចောင်းយုံကြီးကသူ့အလုပ်လုပ်တယ်ပေါ့နော်အာဒါတခြားတက်ခွဲထရားနေပြီးတော့ဒီလိုမျိုးလုပ်တာမရှိဘူးဒီတက်ခွဲရပဲဒါတက်ခွဲမှုကအလုပ်လုပ်နေပါလားအဲ့လိုမျိုးမှသူကအနေချောင်းပဲဒီတက်ပိုကောင်းမွန်တဲ့နေရာတစ်ခုကိုရောက်မယ်ဆိုရင်သူကမျှော်မှန်းတော့အဲ့လိုမျိုးလုပ်ပြီးတော့ဒီပိုလောင်းနေရဲ့အမှတ်တွေကိုနေ့စဉ်ဖြတ်ဖို့လုပ်တဲ့ဟာတွေမှာအများကြီးအဲဖြတ်ခံရကြရပဲဗောနောဖြတ်ခံရအချို့ဆိုရင်ကြောင်းစင်းတဲ့အချိန်မှာနောက်ဆုံးမှနေဆင်းရလာတော့နောက်ဆုံးမှရေနဲ့လေပဲကျန်တော့တယ်ဘုမအဲ့လိုမျိုးဆင်းရလာတော့ပြီးရင်အချို့ဆိုရင်စာပေမှာအမှတ်ကောင်းတယ်လေ့ကျင့်ရနဲ့ကြာအဲ့လိုမျိုးတွေဒီဖြစ်တာမျိုးတွေဗောနောအဲ့လိုမျိုးတွေဒီဖြစ်တဲ့အပြင်မှာသူကအဲတချို့ဟာဆိုဘလောက်တောင်သူကပြစ်ချက်ရှာလဲဆိုတော့မဖြစ်သင့်တဲ့ဟာကြီးတွေဗောနောဟောတချို့အဖွဲ့တွေကအဲအဲ့လိုဗောဒီပစ္စည်းထားရမယ့်နေရာမှာပစ္စည်းတစ်ခုကိတ်ခင်းရမယ့်နေရာမှာပေါ့နော်အဲဂရင်းအောက်မှာပေါက်ပြားရှိရမယ်ပေါက်ပြားပေါ့နော်အဲဂရင်းအောက်မှာဓာတ်ရှိရမယ်ဆိုဓာတ်ပေါ့နော် तू ကအဲ့ဒါကိုပြန်ပြီးကန့်သက်တာရှိဓာတ်ပဲထားရမယ်ပေါက်ပြားပဲထားရမယ်ဓာတ်မှုလည်းနှစ်ခုလုံးထားရမယ်အဲ့ဒီအထက်မှာဓာတ်ပဲထားထားလို့ तू ကပြောတဲ့အချိန်မှာပေါက်ပြားထားထားရင်ထပ်ပြတ်တယ်ဖရိတ်ပစ္စည်းစီရယ်ဆိုပြီးတော့ तू စိတ်ထဲမှာမရှိဘူး तू ပြောတဲ့ဟာမလုပ်ဘူးအဲပြီးရင်နှစ်ခုလုံးထားလို့ပြောတဲ့အချိန်မှာဘာဖြစ်လို့တစ်ခုပဲထားရလဲထပ်ပြတ်တယ်မရှိဘူးအဲပြီးရင်ခုနလိုတဲကြိုးပွဲထားရမယ်တဲကြွေးဝေးထားတဲ့အခါမှာကျွန်တော်ကစ်ခင်းတာပုံမှာကစ်ခင်းတာအဲ့တဲကြွေးဝေးကတကယ်မသုံးကြအောင်ချို့ကချို့ကသုံးဖို့အတွက်ကိုတက်တက်တီးတန့်ထားတာရှိဒါပေမဲ့ကစ်ခင်းတဲ့အခါမှာလှအောင်လို့ဆိုပြီးတော့ဒီတော့ဆက်ဆက်ဖြစ်အောင်လို့ဆိုပြီးချို့အဲဒီဘိုလောင်းနေရအဲ့လိုတေချာလေးထည့်ပြီးတော့ထုတ်ပိုးပြီးတော့အုတ်နေခဲ့ပါညာအဲ့လိုထည့်ပြီးခင်းတာရှိအဲ့လိုဟာမျိုးတွေကဆက်ဖြည့်ကြည့်ပြီးတော့ဒါအုတ်နေခဲ့ဒါတဲမဟုတ်ဘူးပေါ့နော်အဲ့ဒါဆိုအမှတ်ပြအဲ့လိုပုံစံမျိုးတွေကဆက်ရှာဖွေပြီးတော့ကိုသူကအမှတ်တွေဖြတ်တောက်ဖို့အတွက်လှုပ်ခဲ့တာပေါ့နော်လှုပ်ခဲ့တော့အဲ့တုန်းကတော့တိတ်မတိကြအောင်အဲငါတို့ဒါမျိုးတွေလောက်ခံရတယ်ဖိနှိပ်ခံရတယ်ဆိုတဲ့ဟာမျိုးမသိကြအောင်ငါတို့ချနေနေတယ်ဆိုတာမျိုးတွေမသိကြအောင်ဒါပေမဲ့အဲအခုကျမှတဖြည်းဖြည်းနဲ့ပေါ့နော်စစ်တပ်ထဲရောက်လာတဲ့ခါကျမှအဲ့လိုဖြစ်စင်နေအများကြီးတွေ့လာရတဲ့ခါဩငါတို့ကဘူလောင်းငနေကမှပေါ့နော်ဒီလိုမျိုးកောင်မျိုးတွေ ਨੇ ကြုံခဲ့ရပါလားဒီစစ်တပ်ထဲမှာဒီလိုမျိုးកောင်တွေအများကြီးရှိပါလားပေါ့နော်ချိုးဖြစ်စင်နေမှာဆိုဘုံကတက်ခွဲမှုတွေကိုလွှဲချပြစ်တာရှိတယ်ဟုတ်တယ်ဟုတ်တယ်ပြီးရင်တက်ကြွကြီးတွေကိုထိုးချပြစ်တာရှိတယ်အဲဒီဖြစ်စင်တွေကိုကြည့်ပြီးတော့ပေါ့နော်အဲချိုးဟာရဆိုရင်သူကထွက်ပြေးသွားတဲ့သူကိုလွှဲချတာရှိတယ်။အဲ့ပုံမှာအကုန်ပုံချပလိုက်။ထွက်ပြေးသွားပြီ။အဲဒီကောင်ကပဲဒီမှာရှိတဲ့ပြဿနာတွေအကုန်လုံးကိုလှုပ်သွားတယ်ဆိုတဲ့ပုံစံမျိုးလှုပ်ချပလိုက်တယ်။တကယ်တမ်းအဲ့ကောင်ဘာမှမလုပ်ခဲ့ဘူး။အဲ့လိုမျိုးပေါ့နော်။ဟိုအခုဆိုရင်လည်းဒါကျွန်တော်တို့ဆိုလည်းထိုးချရရှိတယ်ဘုံမှာဒီလားထိုးချရရှိရ။အကောင်တက်ကနေပြီးတော့ပတ်စံနေယူသွားလို့ဘာလို့ညာလို့ပေါ့နော်။တကယ်သာအဲ့တုံကနေကသာတည်ရဆိုကျွန်တော်တကယ်ယူခဲ့တကယ်ယူတန်အောင်လုပ်တည်တာဘုံ။အဲ့လိုမျိုးပေါ့နော်။အဲ့လိုထိုးချရရှိတယ်နင်းတက်တာတွေရှိတယ်ပေါ့နော်။ဒါကတော့
ါကြောင့်အများကြီးပေါ့ဘုံကအများကြီးကြုံတဲ့ထရမှာဒါကျွန်တော်ကြုံဘူးတလို့ဘုံဆိုလဲဒါမင်းအောင်လည်းပတ်သက်လို့ပြောပြရပါတော့เนาะကျွန်တော်ဆိုလဲဘောလုံးတက်ကနေအကြောင်းရရဲ့အကြောင်းတွေပေါ့နော်